ตีโอซองก็วาสนาป่าดาบ่ญาติพี่ม้าไม่อยากเลยญาติลงมาเลยเลี้ยงเลี้ยงโทษเนี่ยอาคันญาติเท่าในคันป่ามล่ะมะไข่เลยพี่แล้วดิอดีนี่อดูตุ้ยอ่ะมั้ยมัดตําหมอบ่เนาะมัดตําหมอเฉลอရှင်หลูอัจฉิสักกาลีดิงูเร่สักกาลีดิบ่เนาะอะไรမျိုးคันซ้าแจ้มิตาสุสักกาลีมาสู้อะยัง ပြင်းတယ်ပေါ့နော်အရန်ကြိုက်တယ်မခိုင်လေးကိုဟာသားမှာကြိုက်တယ်ဆိုတော့တိတ်လန့်စက်ကားလေးတွေမှာဆိုအရန်ချစ်ဖို့ကောင်းတာပဲဟိုဘဲဦးမကတော့တန်းနဲ့ဆိုလဲအရန်မှိုက်တာလေးရှင်းစလို့ရှောင်းမေဘသူမှနောက်ရှိမေစိုးရိုးစိတ်ရှိမေဒီကိုရတတ်တင်ရမစဲနဲ့ကိုမြင်မေမရောင်ရောင်အောင်သွားမေအတားစီတွေမြောင်းတယ်အာ လောလောဆယ်တော့ညီမလိုက်ဆေးလေးလုံနေတယ်ဘာလို့လုံးဖြစ်လဲဆိုတော့ညီမတို့ဒီအခုဆိုရင်မယ်ဒီပွဲဆိုရင်မယ်ပေါ့နော်ညီမတို့ရှင်းဆိုမယ်ဆိုရင်ကိုပိုင်တန်စင်လိုအပ်တယ်ကိုပိုင်တန်စင်ကလောလောဆယ်ညီမမှာတပုတ်ပဲရှိတယ်အဲ့ဒီတပုတ်ပဲရှိရတဲ့အတွက်အခြားသောနှစ်ပုတ်ကိုတေးဆရာတွေစီမှာပေါ့နော်ညီမတို့ခွင့်တောင်းပြီးဆိုရတယ်အဲ့လိုမျိုးပေါ့နော်အဲ့ဒီအတွက် ကိုပြီးတော့အလုပ်လေးတွေများလာမယ်ဆိုရင်တော့ညီမတို့တိုက်ခိုင်းလေးငှားပြီးနေဖို့စီစဉ်နေပါတယ်ရှင့်။ဟိုရေလိုခေါ်ရမီနီနေကျင်းတဲ့ချီအောင်ဆုံးနေအောင်လာနေပြီးတော့တော့ပြောင်းနေတယ်ဒီရေကိုဝေးတာပြီးတော့မေးတယ်။အရှင်ဘတ်အနေနဲ့ဆိုရင်တော့ညီမစတူဒီယိုဘက်ကိုအရင်သွားလိုက်အောင်မယ် အဲ့အဲ့ဒါမှညီမအရင်ဆုံးပတ်စံရှာလို့ရမှာဆိုတော့လေညီမရဲ့စင်မြက်ကအဲ့ဒါလေးဖြစ်နေတယ်။နေဘက်ပွဲလေးတွေတော့ဒါလည်းနားလည်မှုလေးနဲ့ညီမဒါသွားနေအောင်မယ်ပေါ့နော်။အဲညီမတန်တဲ့လောက်ကတော့နောက်ခုနှစ်လရှစ်လတစ်နှစ်အများဆုံးတစ်နှစ်ပါပဲညီမဆက်လက်ပြီးရှိနေပါမယ်။ညီမတို့မြို့အကြိုက်တစ်ချင်းလေးလုံမယ်ပြီးတော့နေအကြိုက်တစ်ချင်းလေးလုံမယ်။သေဦးဆောင်ကတော့ဝန္ဒနာပါတာပေါ့။ညီမ
ပြီးတော့ဒီနေ့အတူတူတွေ့ရမယ်မတ်တမောင်ပေါ့နော်မတ်တမောင်ဆိုလို့ရှိရင်လို့အချစ်ဇက်ကားလေးတွေငိုတဲ့ဇက်ကားလေးတွေပေါ့နော်အဲ့လိုမျိုးခန်းစားချက်မိသားစုဇက်ကားလေးမှာဆိုအရန် ပြီးပြင်တယ်ပေါ့နော်အရန်ကြိုက်တယ်မခိုင်လေးကိုဟာသားမှာကြိုက်တယ်ဆိုတော့တိတ်လန့်ဇက်ကားလေးတွေမှာဆိုအရန်ချစ်ဖို့ကောင်းတာပဲဟိုဘဲဦးမကာရက်တာနဲ့ဆိုလဲအရန်မှိုက်တာလေဟုတ်ကဲ့ဟိုအခုတိုက်ဆိုင်လို့မလုပ်ခင်ဆက်ကြမှာပေါ့နော်ဟိုတစ်တော့လေးတွေမှာလဲဒါဆော့ပြီးမှာဟုတ်လို့ပြင်တယ်တိတ်တယ်ကြောကြမှာပေါ့နော်လဲဆိုတော့ဘောကြကြတယ်ဟိုကိုယ်လည်းတခြားအဲ့လိုတိတ်တူ
เนี่ย อเนอนี้ซอง shape อดิก็တော့ shape ตัวบรูมาไม่ใช่เห็นน่ะว่าญาติมาอคันเนี่ยโหลาไปแล้วตัวโฮมเวย์ดีมวยมาอีซ่อมมั้ยมาอีล่ะไอ้หลูนี่ตัวไอ้ยันชิปโกกาวเนี่ยไอ้ตัวมอนมะนี่ส่งเป็ดออกมาบ่าส่งเป็ดเนาะซ่อเป็ดออกมาบ่าดูติดต่อ ညီမအနုပညာလမ်းကြောင်းမှာညီမရှောက်လို့ရတဲ့နာမော်နော်ညီမနဲ့ကိုက်ညီတဲ့အရာမှာညီမသွားနေမှာပါလို့ညီမအားပေးခဲ့တဲ့တူတူတယောက်ချင်းစီပရိသတ်တွေကိုလည်းညီမကျေးဇူးတင်ပါတယ်နောက်ပြီးတော့နှစ်အောင်နှစ်ဟောင်းနေပြီးတော့နှစ်သက်အထိပေါ့နော်ပရိသတ်ကြီးနှစ်ဟောင်းမှာကိုစိတ်စိတ်ဆင်းရဲမှုတွေထားခဲ့ပြီးတော့နှစ်သက်မှာပျော်ရွှင်နိုင်ပါစေဒီကိုဗစ်ကာလကြီးလည်းအမြန်ဆုံးပြီးပြောက်ပါစေပေါ့